อารมณ์เมล่าเช่นทีนี้สุไลลาณเซงายเยนีมาพัชุยามะเอวังเกลิจันดารอสิมาเตวุคัจินะเซอเงณเซมา20ทีဖြစ်ပါတယ်ဒီสุไลณเซงายเยนีဟာတန်ရာကိုပွင့်နေလဲတမန်တော်ကြီးတန်ရာကိုပွင့်နေလဲဖြစ်ပါတယ်ทูนาซีเบรีอุยมิเกนดีมิมิตารุเนดูทานอตูจิกะยิยาเวเลเยโคโรธัมมาสุเจสุกูตองชาวิโคโรกาเลมิติอียาโกติอโลสิตะนีหูเมรอมุลิตุมากาကိုယ်ရောဤနိုင်ငံတော်တွင်ကျမဤသားဤသူနှစ်ယောက်တို့သည်ကိုယ်ရောဤလက်ရာ၌တရားလက်ဝဲ၌တရားထိုင်ခွင့်ရစေရန်အမိန်ရှိတော်မူပါဟုတောင်းဆောက်၏တို့တော်ယေသူကတင်းတို့တောင်းသောအရာကိုတင်းတို့မတိကြငါတောက်လက်တန်သောခွက်ကိုတင်တို့တောင်းနိုင်ပါ၏လို့ဟုနေတော်မူလေသူတို့ကတောင်းနိုင်ပါ၏ကိုရောအားပြန်လျှောက်ကြ၏ကိုရောကလည်းငါဤခွက်ကိုတင်တို့တောက်ကြရလိမ့်မည်မှန်၏သို့သောငါဤလက်ရာဘက်နှင့်လဝဲဘက်တွင်ထိုင်ရသောအခွင့်မူကားငါပေးပိုင်တွင်မရှိဤအခွင့်နီငါဤခမည်းတော်ပြင်ဆင်ထားပြီးသောသူတို့အတွက်သာဖြစ်သည်ဟုသူတို့အားမိန့်တော်မူ၏တပည့်တော်ဆေဘာတို့သည်ဤကြောင်းကိုကြားကြလေထိုညီကိုနေရအပေါ်အမျက်ထွက်ကြ၏သို့တော်ယေရှုကသူတို့ကိုအထံတော်သို့ခေါ်၍မိန့်တော်မူသည်မှာလူမျိုးသားတို့ဤဘင်းတို့သည်တိုင်းသူပြည်သားများအပေါ်အနိုင်ထက်ပြုတတ်ကြသည်ကို၎င်းအကြီးကဲဖြစ်သူတို့သည်မိမိတို့လက်အောက်ခံများအပေါ်အာဏာဖြင့်ဖိနေတတ်ကြသည်ကို၎င်းတင်တို့သိကြ၏တင်တို့တွင်မူကားထိုသို့မဖြစ်စီရာတင်တို့ထဲတွင်ကြီးမြတ်လိုသောသူသည်တင်တို့၏အစီကံဖြစ်ရမည်တင်တို့တွင်အကြီးမှုဖြစ်လိုသောသူသည်တင်တို့၏ကျွန်ဖြစ်ရမည်လူသားသည်သူတပါးကိုစိတ်ခိုင်းခြင်းကမဟုတ်ဘဲအစီခံခြင်းက၎င်းမိမိ၏အသက်ကိုစွန့်၍လူများကိုကယ်တင်ခြင်းက၎င်းကြွလာတော်မူသည်ဟုမိန့်တော်မူ၏ဒီတကဖျားသခင်နောက်ကပတ်တော်ပေ၏ကျမ်းစာထောက်ရှုချက်လေးကိုဆက်လက်ပြီးဖတ်ကြားပြပါမယ်အတူမြင်ပေမဲ့အမြင်မတူတဲ့အခါအတိတ်ပဲရီလွဲမနေမှာပါဆိုပြီးတငယ်ချင်းတယောက်ပြောမိတာလေးကိုသဘောကျလို့အချက်ချက်အခါခါသုံးသပ်နေဒီအမတ်ကြီးချန်နေမှာရာကုန်နေရောဟန်တို့မိခင်သည်သူ့သားတွေအတွက်ခရစ်တော်ဘုရားရှင်ရဲ့လက်ရာနဲ့လက်ဝဲနေရာမှာနေရာပေးဖို့တောင်းဆိုတာကိုဖတ်မိတော့အထက်ကတငယ်ချင်းတယောက်ရဲ့စကားလေးကိုနောက်တစ်ခါသုံးသပ်မိပြန်တယ်ခရစ်တော်ဘုရားရှင်ရဲ့တည်င်းတကားဖြစ်တဲ့ကယ်တင်ခြင်းနဲ့ကောင်းကင်နိုင်ငံတော်အကြောင်းကိုကြားရတဲ့အခါလောကတိုင်းဖြစ်တတ်တဲ့သဘောတဘာဝအတိုင်း
มีเกณฑ์จีฮะตุดารีด้วยมีป้าอาจารย์จีบีเนี่ยเขาหนุ่ยกูต้องสูบารอเลยจีเนี่ยเขาเนี่ยเขาหนุ่ยสุรากาเลยแล้วก็ดารีเทมีมีมีจะไม่มีเย่เนี่ยรีบ้าโยมาเย่กุลนีเอาใจเอาหนีเย่อิสราเอลนั่งเงียบนิ่งมาเกิดจริงสุรานั่งเงียบลุล่ำลุมีนิเกจารีกางเกงนั่งเงียบนอนลุโยเรคากุลนิเลอาการล้มยาวลามะอิสราเอลนั่งเงียบติกูยิ่งยนเนลุน่าเลเกจารีดีมาน่าเลมุรีลุยมาในบาบีติเกโรคริสต์อภิษฎเกิดจริงเนี่ยกางเกงนั่งเงียบโลหะลูดาอาลองแต่ว่าอาลองด้วยยิ่งยนเนสรากูตู้เย็นเอาไล่จุลมิวเรบินเชิงจ้าจีนีมาแต่ฉันเอาวิญญาณพี่เย่จะสู้รอจังตาน่าเลยเกิดจากดาบาจะโน้ตดูดีเลยคริสต์อย่าติดกาวหนีกูนี่จริงเสร็จเลยน่าจะนิยามเมย์เด็กขาดลีน่าเลมูล้วนีเดบาดีเลยป้าจังดีลูน่าเลมูล้วนียาดเลยสุรจะโน้ตดูลูดารีฮะอาจารย์เนี่ยกูรู้จริงเนี่ยยารีกูตาเตจีเมจีไลนี่จ้าพี่พี่อาจจะเกลือกูมันมีนายจ้านายจับพี่นี่รูบาเลยถ้าจ้าแต่โชว์น้ารีก้าตูรู้จ้าจีน้าเวจ้าเรจ้าเรลูพี่จ้าลาบอ๋อกางเกงนั่งเงียโนเน่ทาราเตะเกดินจินด้วยดอจโนดูจ้าเจนากูเป้ยวีบีจ้าเนลูไม่ยากอ่ะแม่แม่แกงแกงจ้าบีแม่แม่แกงแกงน้าเลมาตาอแมนดี้อ่ะแล้วเนี่ยแต่กูจะโน้ตดูที่ดีไหนมาเก็บไปเลยถ้าจะกินยาปีตัวไหนวิวลีกูส่งที่หน้าทางบีเดตุยาวสีแดงบอกกูพี่อาจจะเห็นการดีดอตอนแล้วมันไม่ปานสีดออ่าน